ကျွန်တော်တို့သုံးနေတဲ့ iPhone ဟာ iCloud password မသိတော့ရင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီဗီဒီယိုထဲမှာပြပေးမှာဖြစ်ပါတယ်ပထမဆုံး setting နဲ့ဝင်ပါမယ်ပြီးရင်ကျွန်တော်တို့ setting နဲ့ဝင်ပြီးသွားရင် app store ရဲ့ထဲကိုရှာမှာဖြစ်ပါတယ်တကယ်လို့ app store ရဲ့ထဲကိုကျွန်တော်တို့ဝင်ပြီးသွားရင်ဆိုရင်တစ်ချက်နှိပ်လိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့နှိပ်ပြီးသွားရင်အောက်ကိုဆွဲချလိုက်မှာဖြစ်ပါတယ်ပြီးရင် password ဆိုတာလေးကိုတွေ့အောင်ရှာမှာဖြစ်ပါတယ်တကယ်လို့တွေ့ပြီဆိုရင်ကျွန်တော်တို့ password ဆိုတာလေးကိုတစ်ချက်လောက်နှိပ်လိုက်မှာဖြစ်ပါတယ်ကျွန်တော်နှိပ်ပြီးသွားရင်ဆိုရင်တော့ကျွန်တော်တို့အောက်ဆုံးဆွဲချပြီးအောက်ဆုံးမှာရှိရကျွန်တော်တို့ open password ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်ပြန်နှိပ်မှာဖြစ်ပါတယ်ကြည့်ကျွန်တော်တို့အဲ့ဒါကိုနှိပ်ပြီးသွားရဲဆိုရင်ကျွန်တော်တို့သက်ဆိုင်ရာကျွန်တော်တို့ဒီ password ရှိရတဲ့ကိုတစ်ခါလေးဝင်သွားမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့က passcode or face နဲ့ဖွင့်ထားရင်တော့ကျွန်တော်တို့အဲ့ဒါလေးနဲ့လုပ်ပြီးတော့လိုပါပဲเนาะပြီးရင်ကျွန်တော်တို့အဲ့ဒီကိုနှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့သက်ဆိုင်ရာ account iCloud ထွက်လာပါလိမ့်မယ်ကျွန်တော်အဲ့ဒါကိုတစ်ချက်နှိပ်လိုက်မှာဖြစ်ပါတယ်ကျွန်တော်အဲ့လိုတစ်ချက်နှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့သက်ဆိုင်ရာကျွန်တော်တို့ချိန်ထားတဲ့ password ကိုဒီမှာပေါ်မှာဖြစ်ပါတယ်